ဆင့်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့တောင်သားမှာစစ်တပ်တပ်ဆွဲထားတဲ့နေရာနဲ့ထောက်ပုံကားကိုတိုက်ခိုက်တဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းတောင်သားမြို့နယ်မှာစစ်တပ်တပ်ဆွဲထားတဲ့နေရာနဲ့ထောက်ပုံကားတစ်စီးကိုတိုက်ခိုက်ခဲ့ရမှာတော့ခမရ15ကဒုရခံပိုးရဲ့အပါအဝင်စစ်တုံးပန်း14ဦးကိုလက်နက်ခဲယံတွေနဲ့အတူတူဖမ်းဆီးရရှိခဲ့တဲ့အကြောင်းမြင်းကြံခရိုင်အမှတ်3တပ်ရင်းမြင်းကြံ Distant MDA3 ကတော်လိုင်းရေးတရမြင့်ကဆိုပါရယ်ဇူလိုင်လ9ရက်နေ့ညနေ 4:45 မိနစ်အချိန်မှာတော့မြင်းကြံခရိုင်အမှတ်3တပ်ရင်းနဲ့ညောင်ခရိုင်တပ်ရင်း5တို့ကတော်လိုင်းရေးရဲဘော်တွေကတောင်သာမြို့နယ်စကြန်းနှက်ဆောင်ရွာမှာအထိုင်ကျတပ်ဆွဲထားတဲ့စစ်ကောင်စီတပ်သား30ဦးခန့်ကိုဝင်ရောက်တိုက်ခိုက်ရမှာစစ်တပ်ဘက်ကထိခိုက်သေးဆုံးမှုရှိကြောင်းသိရပါရယ်ဒါအပြင်စစ်ကောင်စီတပ်သားတွေလိုက်ပါလာတဲ့ထောက်ပံ့ကားကိုတောင်တာမြို့အတွက်မြေပြုံကုန်းမိုးနှောင်းကင်ကားလမ်းမှာကြားပြတ်တိုက်ခတ်ရမှာတပ်မ69လောက်ကမြင်းကြံခမရ15တပ်ရင်းကဒုရခံပိုးတွေတက်ချက်ကြီးတွေဒုတက်ချက်တွေအပါအဝင်စစ်တုံးပန်းစစ်တပ်ဦးနဲ့စစ်သူနာပြုတ်တပ်ဦးအရာရှိကတော်တပ်ဦးစစ်စုပေါင်း14ဦးလက်နက်ခဲယံတွေနဲ့အတူတူအရှင်ဖမ်းဆီးရမိခဲ့ကြောင်းသိရပါတယ်အလားတူပဲဇန်နလာ9ရက်နေ့ညနေ 9:15 မိနစ်အချိန်မှာတော့တောင်တာမြင်းကြံနေကြားတူကိန်ငားမှာရှိတဲ့စစ်သား25ဦးရဲတပ်သား20ဦးခန့်ရှိတဲ့အထိုင်းစခန်းမြင်းကြံကစစ်ကူလာတဲ့စစ်သားနဲ့တောင်တာမြို့အဝင်မကြီးရိုးစစ်တပ်အထိုင်းချစခန်းကိုထပ်မံတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးမှုရှိမရှိကိုအတည်မပြုနိုင်သေးကြောင်းသိရပါတယ်ဒီတိုက်ခိုက်တာကိုမြင်းကြံခရိုင်အမှတ်12348ကိုတိုက်ရင်နဲ့မြင်းကြံမြို့နယ်ပါကပါနှထိုးကြီးမြို့နယ်ပါကပါမလိုင်မြို့နယ်ပါကပါစွန်ရဲပြောင်ကြနဲ့ဗိုလ်စားပြောင်ကြအဖွဲ့ကပူးပေါင်းလုံဆောင်ခဲ့ကြောင်းသိရပါတယ်ဆက်လက်ပြီးတော့ဘန်ကောက်ဟိုတယ်မှာတည်ဆုံးသူ6ယောက်လက်ဖက်ရည်ရဲ့အစိမ်းခတ်ခံခဲ့ရမှုအပေါ် FBI ကိုအကူအညီခေါ်တဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။ထိုင်းနိုင်ငံဘန်ကောက်မြို့နယ်မှာရှိတဲ့ဇေကန်ဟိုတယ်တစ်ခုမှာတွေ့ရှိခဲ့တဲ့အလောင်း6လောင်းဟာအစားအသောက်တွေထဲမှာအာယာနိုင်အစိမ်းခတ်ခံရပြီးတော့တည်ဆုံးသွားပြီးဒီကိစ္စကိုစုံစမ်းစစ်ဆေးဖို့အတွက် American FBI အဖွဲ့ကိုအကူအညီတောင်းထားတယ်လို့ထိုင်းရဲတပ်ဖွဲ့ကဆိုပါတယ်။ကျွေးမီကိစ္စအငင်းပွားမှုနဲ့ဆက်နွယ်ပြီးတော့အခုလိုအစိမ်းခတ်ခံလိုက်ရတာလို့ရဲတပ်ဖွဲ့ကယူဆနေပါတယ်။ပြီးခဲ့တဲ့24နာရီအတွင်းကတည်ဆုံးခွဲပွဲရှိတဲ့လူ6ယောက်ရဲ့အလောင်းတွေကိုတော့ဘန်ကောက်မြို့နယ်က Grand Hyatt Erawan Hotel ကအခန်းထဲမှာမနေ့ကတွေ့ရှိခဲ့တာဖြစ်ပါတယ်။တည်ဆုံးသူ6ယောက်မှာ4ယောက်ဟာဗီယက်နမ်နိုင်ငံသားတွေဖြစ်ပြီးတော့ကျန်တဲ့2ယောက်ကတော့အမေရိကန်နိုင်ငံသားတွေဖြစ်ကဒီထက်က2ယောက်ဟာယင်းနီမြို့နယ်ဘုအတွက်အခြား1ယောက်ကိုဘတ်ဆက်တန်းချင်းငါခဲ့တယ်လို့ရဲတပ်ဖွဲ့ကယူဆထားပါတယ်။သူတို့6ယောက်ကတော့တနင်္လာနေ့မော်လယ်ပိုင်းမှာဟိုတယ်9လကအခန်းထဲမှာဆူဝေးခဲ့ကြပြီးတော့နေ့လယ်2နာရီမှာအစားအသောက်နဲ့လက်ဖက်ရည်မှာယူခဲ့ကဟိုတယ်ဝန်ထမ်းလှဖို့တဲ့အချိန်မှာအဲ့ဒီအချိန်ကအခန်းထဲမှာတယောက်တည်းရှိနေတဲ့မစ္စတာချောင်းဆိုတဲ့အမျိုးသမီးကလက်ခံယူခဲ့ပါတယ်။ဒီဟိုတယ်ဝန်ထမ်းကလက်ဖက်ရည်ဖြောပေးဖို့ကန့်လန့်ခဲ့ပြီးမဲ့သူမညှင်းဆုံခဲ့ပြီးသူမဟာစကားအနှဲငယ်သာပြောပြီးတော့စိတ်လုံရှားနေဟန်ပေါက်တယ်လို့ဟိုတယ်ဝန်ထမ်းကရဲတပ်ဖွဲ့ကိုဆိုပါတယ်။တည်ဆုံးမှုဖြစ်စဉ်မှာရုန်းကန်မှုလူရဲမှုအတင်းကြပ်ဝင်ရောက်တဲ့အရေးလက္ခဏာတွေမရှိဘူးလို့ရဲတပ်ဖွဲ့ကဆိုပါတယ်။အခန်းထဲမှာတော့မှာယူထားတဲ့အစာတောက်တွေရှိနေပြီးတချို့ကမဖွင့်ရသေးတဲ့အနေအထားဖြစ်ကလက်ဖက်ရည်6ခွက်စလုံးမှာတော့ဆာယာနိုက်အစိတ်တွေတွေ့ရှိခဲ့တယ်လို့ရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်ရှင်။ဆက်လက်ပြီးတော့မိုးမိတ်မှာစစ်တပ်နဲ့ TNNA ပူးပေါင်းတပ်တွေတိုက်ပွဲဖြစ်တဲ့အကြောင်းဖော်ပြပေးပါမယ်။ရှမ်းပြည်နယ်မိုးမိတ်မြို့နယ်အတွင်းထိုးစစ်ဆင်လာတဲ့တပ်နဲ့ချင်းနေပူပေါင်းတက်တို့တိုက်ပွဲဖြစ်ပွားခဲ့ရမှာလက်နက်ဆန်လက်သိမ်းဆည်းရရှိခဲ့ကြောင်းသိရပါတယ်။မုံမင်းမြို့နယ်တောင်ကိုင်းရွာနယ်ထိုးစစ်ဆင်လာတဲ့စစ်တပ်နဲ့ချင်းနေပူပေါင်းတက်တို့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးလက်နက်7လက်60မမတလက်ခင်းရံနေနဲ့စစ်သုံးဆောင်တို့သိမ်းဆည်းရမိကတိုက်ပွဲဖြစ်တဲ့နေရာကိုစစ်တပ်ကဒုံးနဲ့3ချိန်တိုက်ခတ်ခဲ့တဲ့ကြောင်းချင်းနေကဇူလိုင်လ16ရက်ညမှာတရင်ထုတ်ပြန်ပါတယ်။နောင်ချုံမြို့နယ်ကန်ကြီးရွာနယ်တရကုန်းအနီးတစ်ဝိုက်မှာလည်းမနက်9နာရီကျော်ကထိုးစစ်ဆင်လာတဲ့စစ်ကောင်စီတပ်နဲ့ TNN တို့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဇန်နဝါရီ15ရက်ည9နာရီကျော်ကလည်းနောင်ချုံမြို့နယ်တဲခေါ်ရွာနီးမှာရှိတဲ့ TNN တပ်စခန်းကိုစစ်တပ်ကဒုံးနဲ့2ချိန်ပုံကျခဲ့တယ်လို့လက်နက်ကြီးနဲ့3ချိန်ပစ်ခတ်ခဲ့တဲ့ကြောင့်မိုးကုံမြို့နယ်မှာလည်းဇန်နဝါရီ15ရက်ည9နာရီကမှရေအေးရက်ွက်နယ်ပမ်းမရွာကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့6ချိန်ပစ်ခတ်ခဲ့ရမှာအရသာ2ဦးသေဆုံးပြီးတော့4ဦးဒဏ်ရာရရှိခဲ့ကြောင်း TNN ကဆိုပါတယ်။ဆက်လက်ပြီးတော့မရရတက်စကန်28ခုကို PDF ကတိုက်ခိုက်သိမ်းပိုက်တဲ့အကြောင်းဖော်ပြပေးပါမယ်။မန္တလေးတိုင်းမရရမြို့နယ်အတွင်းမှာရှိတဲ့စစ်ကောင်စီတက်စကန်28ခုကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီဖြစ်တဲ့ကြောင်းမန္တလေး PDF ကဇူလိုင်လ16ရက်ညမှာတင်ထုတ်ပြန်လိုက်ပါတယ်။မန္တလေး PDF ကတော့မရရမြို့နယ်မှာရှိတဲ့ Ever Pilot မြေစက်ရုံတက်စကန်နဲ့တောင်တကာတက်စကန်ကိုအပြီးသက်သိမ်းပိုက်ရရှိခဲ့တာဖြစ်ပြီးစစ်သားတွေ Ever Pilot မြေစက်ရုံတက်စကန်ကဆုတ်ခွာထွက်ပြေးရမှာစက်ရုံစောင်းအုပ်တွေမိရှုသွားခဲ့ကြောင်းတွေ့ရတယ်လို့ဆိုပါတယ်။လက်ရှိမှာတော့မရရမြို့နယ်အတွင်းမှာရှိတဲ့ကြောက်ဒရာတက်စကန်မှာတိုက်ပွဲပြင်းထန်လျက်ရှိပြီးအပိဓာန်သိမ်းပိုက်ရရှိဖို့လုံဆောင်လျက်ရှိတဲ့အကြောင်းသိရပါတယ်။မရရဆစ်စင်ကြီးတွေမှာ၃ဘန်းနေထပ်မံဖမ်းဆီးရမိခဲ့တယ်လို့လက်နက်ခဲယံတွေနဲ့ထပ်မံသိမ်းဆည်းရရှိခဲ့တဲ့အကြောင်းမန္တလေး PDF ကထုတ်ပြန်ပါတယ်။မန္တလေး PDF ဟာမရရမြို့နယ်အတွင်းမှာရှိတဲ့တပ်မတ်ထားတဲ့စစ်ရေးပြင်မှတ်တွေကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်။ဆက်လက်ပြီးတော့တိုက်ပွဲတွေနဲ့နှိကက်လာတဲ့မန်လေးမြို့နေရအနှံ့ပြမှာစစ်ကောင်စီကတပ်ဆွဲနေတဲ့ဆွေအကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်နောင်ကျုံကြောင်မဲမိုးကုတ်နယ်မန်လေးတိုင်းစင်ကူမရရတိုက်ပွဲတွေမှာမန်လေးမြို့နယ်တဖြည်းဖြည်းနှိကက်လာတဲ့အတွက်စစ်ကောင်စီကမြို့အနှံ့မှာတပ်ဆွဲပြီးတော့နေရာယူထားတဲ့အကြောင်းဒေသခံတွေထံကသိရပါတယ်။
ထောင်းနဲ့ဆက်လေးခုနဲ့ကျွန်တော်လာ25ရက်မှာတော့တောင်းတက်တော်ထီရနေနေပြည်သူ့ကာကွယ်တပ်တော်မန်လေးပြည်ရဲ့တနုပြည်သူလူမျိုးရေးတပ်ဒီပီအယ်လီပြည်ရဲ့ရှုပ်ခရိုင်တရင်ခွန်မိုးကိုပြူဟာရှမ်းပြည်နယ်မြောက်ပိုင်းမဟာမိတ်တရင်အန်အက်အက်စ်အေအေနဲ့မဟာမိတ်တပ်ဖွဲ့တွေပူးပေါင်းပါဝင်တဲ့တပ်တော်များနဲ့ကွန်ဆစ်စင်ရဲ့အမှတ်နဲ့ရှမ်းမန်းဆစ်စင်စတဲ့ပြည်နယ်တော့တိုက်
ဒီနေ့မှာတော့တောင်သားမှာစစ်တပ်တက်ဆွဲထားတဲ့နေရာနဲ့ထောက်ပုံကိုအနည်းငယ်မြို့အနည်းကိုရောက်ရှိလာတာနဲ့အမြန်မန်လေးစေးကျို့တော်အပေါ်တက်မန်လေးမှာပလာဇာမန်လေးစေးရုံကြီးမန်လေးတောင်ပေါ်စာတင်ကြောင်းတချို့လူနေအထက်မြေဆောင်နေတဲ့မန်လေးကျောင်းဒီမှာရှိတဲ့အစင်မြေဆောင်နေပေါ်မှာစစ်ကောင်စီကတက်ဆွဲနေရာယူထားပါတယ်စစ်တပ်ဟာစေးကျို့အပေါ်တက် ဦးရှင်းအပေါ်တက်တွေမှာတက်ဆွဲထားကြတယ်မန်လေးတောင်ပေါ်မှာကလည်းအရင်ကတည်းကတက်ဆွဲထားပေမဲ့အခုအင်အားပိုပြီးထားထားတယ်ပြီးတော့စာတင်ကြောင်ဆေးရုံတွေမှာလည်းအများကြီးရဝတ်တင်နယ်လည်းအသက်အနေထားတွေတွေ့ရတယ်လို့မန်လေးမြို့ကအမျိုးသမီးတူကဆိုပါတယ်တိုက်ပွဲတွေဟာမန်လေးတိုင်းရဲ့မြောက်ဘက်မှာဖြစ်နေတာလို့မြောက်ပြင်ကျုံရဲ့မြောက်ဘက်ကနေပြည်ရဲ့တွေဝင်နိုင်တယ်လို့တွက်ချက်ပြီးတော့အသေးစားပြ
ှင်တွေအများစုဟာစီးဆိုင်ကန်နေပိတ်ဖို့ပြင်ဆင်နေကြတဲ့အကြောင်းဈေးကြောတွေမှာဈေးရောင်းချတဲ့အမျိုးသမီးတူပါဆိုပါတယ်စစ်ကောင်စီကဈေးတွေထဲမှာနေရာယူထားကြတော့ကျမတို့ကြောက်တယ်အခုရပိုင်းနဲ့ပိတ်တဲ့သူကပိတ်ကုန်ပြီတိုက်ပွဲဖြစ်တဲ့ဘက်ကကုန်တယ်တွေနဲ့မလာကြတော့ဩဂလတဲ့အခြေအနေကြည့်ပြီးပိတ်ထားမယ်လို့စဉ်းစားကြတယ်မန္တလေးကမြို့ကြီးပြကြီးမလို့မဖြစ်နိုင်ဘူးလို့လည်းထင်နေကြတယ်လို့တကောက်ကဆိုပါတယ်အခုကဘာလို့ရမလဲကိုမသိတော့ဘူးသတင်းကအစုံကြားနေတယ်မန္တလေးကျုံးပတ်ချနယ်ကအိမ်ကြီးနဲ့တိုက်ပွဲဖြစ်လာရင်အန္တရာယ်များတယ်ဆိုပြီးပြောနေကြတယ်တော်ရလာရတာကလည်းအစင်မပြေပြန်ဘူးအစင်စင်းများတော့လမ်းသာလမ်းလာမရှိသလောက်ပဲလို့ချမ်းမြတ်သာစီမျိုးနယ်ကအသက်35နှစ်အရွယ်ရှိတဲ့အမျိုးသားတူကဆိုပါတယ်ဒါအပြင်စစ်ကောင်စီတပ်ကမန္တလေးမရယာမိုးကုန်းနယ်မန္တလေးပြည်ဝင်လမ်းပိုင်းမှာလုံခြုံရေးပုံမတော်မြင့်ကစစ်ဆင်မှုတွေအရင်ကတည်းကပုံမတင်ကျပ်ထားတဲ့ကြောင့်ဒေသခံတွေထံကသိရပါတယ်မန္တလေးတမျိုးလုံးကိုအကြေကျုံချလိုက်တယ်လို့ပါပဲအလို့တွေလုပ်ငန်းရှင်တွေကလည်းပိတ်တော့မယ်လို့ပြောနေကြတယ်စစ်ကောင်စီဘက်ကလည်းညွှန်ကြားမှုထုတ်တာမရှိဘူးစစ်ဖြစ်လာပြီဆိုရင်လည်းပြင်ဆင်တာမျိုးမရှိဘူးအိမ်မှာနေရင်ရှိရာလေးနဲ့ပဲနေရမှာလို့ချမ်းရေးသာဆန်မျိုးနယ်မှာနေထိုင်သူကဆိုပါတယ်မန္တလေးမြို့မှာမဟာအောင်မြေချမ်းမြသာစီချမ်းရေးသာဆန်အောင်မြေသာဆန်အမရပူရာပြည်ကြီးတကောနဲ့ပသိန်းကြီးမျိုးနယ်မှာရှိပြီးတော့စစ်ကောင်စီတပ်ကမျိုးနယ်အလုံးမှာကင်းမုန်းနေချတာတော့စစ်စဲကိတ်တွေတုံးမြင့်ထားတာပြုလို့ရရှိတယ်လို့သိရပါဗျ2024ခုနှစ်ဇွန်လ25ရက်မှာစတင်ခဲ့တဲ့တအောင်းတက်တော်ထင်းနေတဲ့ဦးဆောင်တဲ့တစ်တုံညာနှစ်ကုန်ဒုတိယပိုင်းမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့မျိုးနယ်ရိသားမကမန်လေးမျိုးနယ်စံမိုင်အကွာကိုရောက်ရှိလာလို့စီရဲအချိန်မန်လေးမျိုးကိုဦးတည်နေပြီဖြစ်ပါတယ်2024ခုနှစ်ဇူလိုင်လ17ရက်မှာတော့တအောင်းတက်တော်ထင်းနေနဲ့ပူပေါင်းတပ်ဖွဲ့တွေကမန်လေးမြို့နယ်အနီးဆုံးဖြစ်တဲ့နောင်ချုံမြို့ကိုသိမ်းပိုက်ထားနိုင်ခဲ့ပြီးဇူလိုင်လ16ရက်နေ့အထိမရယာမြို့နယ်စစ်ကောင်စီတပ်စခန်း25ခုနဲ့စင်မှုမြို့နယ်မှာရှိတဲ့စစ်ကောင်စီတပ်စခန်း17ခုကိုပြည်သူ့ကာကွယ်တပ်မျိုးမန်လေး PDF နဲ့မဟာမိတ်တပ်တွေကတိုက်ခိုက်သိမ်းပိုက်ထားပါတယ်ဒီလိုသိမ်းပိုက်မှုတွေအနက်ကနေမရယာမြို့နယ်မှာစစ်ကောင်စီတပ်စခန်းတွေကိုသိမ်းပိုက်ထားတာဟာမန်လေးမြို့နယ်စစ်မှန်ကွာသာရှိရတဲ့အတွက်စစ်ကောင်စီကထိန်းနိုင်ပြီးနောင်ချုံရေးတွေတိုးမြှင့်နေတာဖြစ်ပါတယ်